Hello အားလုံးမင်္ဂလာပါဘိုးကျော်ဝင်းဒီပညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုထစ်မှာမျှဝေပေးမှာကတော့ကင်မရာ2အကြောင်းပဲဖြစ်ပါတယ်ကင်မရာ2ကဒီအိတ်ဆဲမှာဆိုရင်အရင်ကအသုံးတည်တဲ့2တစ်ခုဖြစ်ပါတယ်အဲ့ကကြတော့ကျွန်တော်တို့အိတ်ဆဲအသုံးပြုတဲ့ညီကိုမောင်မားတွေအားပေါ့နော်ဒီကင်မရာ2ကိုတည်ထားဖို့အရေးကြီးပါတယ်အဲ့ခါကြတော့ကျွန်တော်တင်နေတာတွေပေါ့နော်ဒီကင်မရာ2ကိုတည်ဖို့အတွက်ကိုဒီဗီဒီယိုနဲ့ရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကဒီအိတ်ဆဲကိုဖွင့်လိုက်တာပေါ့နော်အိတ်ဆဲကိုဖွင့်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့ဒီတက်ပါမှာရှိနေတဲ့အိတ်ဆဲကိုကလေးတစ်ချက်နေပြီးတော့လေဖွင့်လို့ရတယ်လို့ကျွန်တော်တခြားနီးနေလေကျွန်တော်ဖွင့်ပြတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်ဒီအိတ်ဆဲကိုဖွင့်ကျင်နေဆိုရင်အိတ်ဆဲကိုဆလတ်မှတ်မှတ် keyboard ပေါ် enter ကိုခေါက်လိုက်လို့ရှိရင်သူကဒီအိတ်ဆဲ sheet တစ်ခုပွင့်လာပြီဖြစ်ပါတယ်နော်အဲ့ဒီမှာ blank workbook ကိုကျွန်တော်တို့ယူလိုက်တယ်အဲ့ဒါကို book win လို့ခေါ်တာပေါ့နော်ဒီ book win မှာဆိုရင်ကျွန်တော်တို့ကဒီအပေါ်မှာ button လေးတစ်ခုရှိတာပေါ့နော်အဲ့ button လေးကကြတော့ customize quick access to bar လို့ခေါ်ပါတယ်ဒီမှာလည်းထောက်ထားလို့ရှိရင်သူစာတန်းလေးပေါ်လာပေါ့နော်ဒီအောင်နာလေးမှာဆိုရင်ဒီနားလေးမှာ quick access to bar လို့ခေါ်ပါတယ်အဲ့ quick access to bar ကိုကျွန်တော်တို့ကဒီနားလေးမှာပေါ့နော်နှိပ်လိုက်လို့ရှိရင်ဒီအောက်ကိုဒီ menu လေးတွေကြားလာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ကဒီ more comments ကိုနေပေးရမှာဖြစ်ပါတယ် more comments ကနေပြီးတော့ customize quick access to bar ကိုဒီနေရာမှာ more comments ကိုနေလိုက်လို့ရပါတယ် more comments ကိုနေလိုက်လို့ရှိရင်ကျွန်တော်တို့ကဒီနေရာမှာတစ်ချက် popular comment ဆိုတာရှိတာပေါ့နော်အဲ့မှာ popular comment ဆိုတဲ့နေရာမှာကျွန်တော်တို့က like share ပေးရမှာပေါ့နော်like share ပေးမယ်ဆိုရင် camera 2ပေါ့နော် camera 2ကိုဒီနားလေးမှာရှာလို့ရတယ်သို့မဟုတ်ကျွန်တော်တို့ကcomments not in the ribbon ကိုရှာကြည့်မယ်နော် comments not in the ribbon မှာ camera 2ပါလာမလားပေါ့နော်ကင်မရာ2ဆိုတာရှိပါတယ်ဒီကင်မရာ2လေးကိုကျွန်တော်တို့က add လုပ်လိုက်ပါမယ်နော်ကင်မရာ2ကို add လုပ်လိုက်တယ်အဲ့လုပ်လိုက်ပြီးရင်ဒီမှာရောက်လာပြီဆိုရင်ကျွန်တော်တို့က okay ပေးလိုက်လို့ရှိရင်ဒီမှာကင်မရာ2လေးတစ်ခုကြားလာပြီဖြစ်ပါတယ်နော်အဲ့ခါကျတော့ကျွန်တော်တို့ကဒီမှာနမူနာအနေနဲ့ပေါ့နော်အသုံးပြုဖို့အတွက်ကျွန်တော်တို့က Excel file လေးတွေတော့ရှာပါမယ်အဲ့ကကြတော့ကျွန်တော်တို့ Excel sheet တွေကိုကျွန်တော်ဒီနေရာကနေထည့်တဲ့အခါမှာ file open နဲ့နေပြီးတော့ထည့်လို့ရပါတယ် Excel sheet လေးတွေကကျွန်တော်တို့တင်ထားတဲ့နေရာလေးတွေမှာတွားပြီးတော့ယူလို့ရပါတယ်ဒီနေရာမှာဆိုရင်ဒီမှာ file လေးတွေတော့ရှိနေသေးတာပေါ့နော်အဲ့ file လေးတွေကိုကျွန်တော်တို့ကဖွင့်ကြည့်မယ်တစ် file ပြတစ် file ကျွန်တော်တို့အတွက်အသုံးပြုလို့ရနိုင်မလားပေါ့နော်အဲ့လို့ဆိုရင်ဒီမှာဆိုရင် file လေးတွေအများကြီးရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်လည်း file တွေအများကြီးရှိတယ်ဒီမှာဆိုရင်လည်း file တွေအများကြီးရှိနေတယ်file တွေအဲ့ဒီကမှလေ့ကျင့်လို့ရမယ့် file လေးတွေကိုကျွန်တော်တို့ကနမူနာလေးလုပ်ပြတော့မှာဖြစ်ပါတယ်နော်အဲ့လိုဆိုရင်ဒီ file တွေကမဟုတ်ဘဲနဲ့မိမိကြာညက်တဲ့နေရာနေပြီးတော့ရွေးမယ်ဆိုရင်တော့ browse ကိုနေပေးရမှာပေါ့နော် browse ကနေပြီးတော့ကျွန်တော်ဒီနေရာမှာတင်ထားလဲဒီနေရာမှာတင်ထားတယ်ဆိုရင်ဒီထည့်ဝင်မယ်အဲ့ခါကြတော့ဒီ Office 2016ထည့်ဝင်လိုက်မယ်နော် Office 2016 Excel exercise file ပေါ့နော် Excel exercise file ထဲမှာဆိုရင်ဒီထည့်ရပေးဟာလေးကပိုကောင်းမယ်ဒီကောင်လေးကို paste link picture ဒီကောင်လေးကိုတစ်ချက်နှိပ်ကြည့်လိုက်ပါမယ်နော်အဲ့ခါကျတော့ဒီဘက်မှာလည်းဇေယျခွက်လေးတွေရှိနေတာတွေ့ရမယ်နောက်ဒီဘက်မှာလည်းဇေယျခွက်လေးတွေရှိနေတာတွေ့ရမယ်အဲ့ဒီဟာလေးတွေကိုကျွန်တော်တို့ကဒီ sheet 1 ရဲ့ဒီမှာဆိုရင် sheet 1 sheet 2 sheet 3ဆိုပြီးတော့ရှိနေတယ်အဲ့ဒီအလေးတွေကိုကျွန်တော်တို့ကဒီ sheet 1 တခုဒီ sheet 4ဆိုပြီးတော့ထပ်ထုတ်လိုက်တာပေါ့နော်ဒီနေရာမှာ sheet 4ဆိုပြီးတော့ထပ်ထုတ်လိုက်မယ်အဲ့ sheet 4မှာဒီ sheet 1 sheet 2 sheet 3ကဟာလေးတွေကိုကျွန်တော် sheet 4မှာနေပြီးတော့ဒီ screenshot အနေနဲ့ကျွန်တော်တို့ကထားရှင်တာပေါ့နော် screenshot အနေနဲ့ထားရှင်တဲ့အခါကျတော့ကျွန်တော်တို့ကဒီနားလေးကိုလာမယ်ဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့က screenshot အနေနဲ့ထားမှဖြစ်တဲ့အတွက်ဒီကောင်လေးအပေါ်မှာကင်မရာလေးရှိပါတယ်နော်အဲ့ခါကျတော့ကျွန်တော်တို့ကဒီမှာ selection ဝင်တော့တဲ့ဟာကိုသူက screenshot အနေနဲ့ယူတော့ပေးတာဖြစ်ပါတယ်အဲ့ခါကျတော့ကျွန်တော်ကသူ့ကိုဖြောက်လိုက်တယ်ဖြောက်တဲ့အခါမှာESC escape key ကိုနေလို့
ရပါတယ်ကျွန်တော်ကဒီတစ်ခုလုံးကိုပဲယူရှင်တယ်ဆိုရင်ဒီလိုမျိုးဆက်လက်မှတ်ပေးရမှာဖြစ်ပါတယ်ပြီးမှပဲဒီမျိုးဆက်လက်မှတ်ပြီးတော့ပေါ့နော်ဒီလိုမျိုးဆက်လက် left click လေးကိုဖြီးပြီးတော့ဆွဲလိုက်ပေါ့နော်ဒီမှာဆက်လက်မှတ်လို့ရှိရင်ဒီလိုမျိုးဖြီးဆွဲလိုက်ပေါ့နော်လက်ညှိုးလေးတင်ပြီးတော့နော် left click ပေါ်မှာလက်ညှိုးလေးတင်ပြီးတော့ဖြီးဆွဲလိုက်တယ်ပြီးရင်ဒီနေရာမှာကင်မရာ2ကိုတစ်ချက်နှိပ်လိုက်တာအဲ့ကကြတော့ဒီကောင်လေးကကျွန်တော်ဒီရှီဖိုးကိုတော့ရအောင်နော်ရှီဖိုးဒီနားလေးမှာရှားရှင်းတယ်ပေါ့နော်ဒီနားလေးမှာရှားရှင်းတယ်ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ပေးရမလဲဆိုရင်တစ်ချက်enter ခေါက်လိုက်တာပေါ့နော် enter ခေါက်လိုက်တာနဲ့ဒီထည့်ကိုရောက်လာပြီနော်ဒီထည့်ကိုတခါလေးတန်းဝင်လာမှာဖြစ်ပါတယ်ကဲပြီးရင်တော့ကျွန်တော်တို့ကဒီထည့်မှာရှီဝဲကဟာတော့ရောက်လာပြီအဲ့ဒါကိုဒီကောင်ဖြုတ်ရှင်နေဆိုရင် ESC escape key ကိုနှိပ်လိုက်ပါ ESC escape key ကိုနှိပ်လိုက်လို့ရှိရင် selection ပြောင်းသွားပြီပေါ့နော်ပြီးရင် sheet 2ထည့်ကဟာလေးတွေကိုလည်းကျွန်တော်တို့ကဘာလို့ရှင်လဲဆိုတော့သူက screenshot လေးနဲ့တော့ပို့ရှင်တာပေါ့နော်အဲ့ခါကျတော့ကျွန်တော်ဒီလိုမျိုး select မှတ်တယ်အရင်ဆုံးကို screenshot ပုံမဲ့ဟာလေးကို select မှတ်လိုက်ပါ select မှတ်လိုက်ပြီးရင်ကျွန်တော်တို့ကဒီကင်မရာပုံလေးကိုတစ်ချက်ကလစ်လိုက်ဒါဆိုရင် selection နဲ့ဝင်သွားပြီအဲ့ခါကျတော့ sheet 4ကိုသွားမယ် sheet 4ဒီအောက်လေးမှာပေါ့နော်ဒီနားလေးမှာကျွန်တော်ကဘာလုပ်မလဲကလစ်ရှာလိုက်တယ်ကလစ်ရှာလိုက်လို့ရှိရင်တို့ကလေးလေးကကြာတော့လို့ရှိရင်ဒီဘက်မှာဒီဘက်ကဟာselection တခါလေးပြောင်းသွားရင်เนาะအဲ့လိုမျိုးလေးလုပ်လို့ရတယ်နောက်တစ်ခုကဒီကောင်လေးကိုပေါ့နော်ဒီကောင်လေးကိုကျွန်တော်screenshot အနေနဲ့ယူမယ်ဒီကနေပြီးတော့ပဲเนาะဒီထီကို screenshot ယူလိုက်မယ်အဲ့ဒါကိုဒီကင်မရာ2လေးကို click ချက်နေလိုက်လို့ရှိရင်ဒီဘက်ကိုကျွန်တော်ကဒီနားလေးမှာရှားရှင်းနေဆိုရင် click ချက်နေလိုက်ဒါဆိုရင်အဲဒီမှာနောက်ထပ်တစ်ခုတော့ယူမယ်ဒီဘက်ကဟာလေးပေါ့နော်ဒီဘက်ကဇာတ်ကွက်လေးကိုလည်းကျွန်တော်ကင်မရာ2လေးကိုယူလိုက်တယ်နော်ဒါမဲ့သူက selection ဝင်ဖို့အတွက်ကိုဘယ်လိုလုပ်ရမလဲဆိုတော့ဒီလိုမျိုးselect မှတ်တယ် select မှတ်ပြီးမှကျွန်တော်ကင်မရာ2လေးယူအဲ့လိုဆိုရင်ဒီဘက်မှာထည့်ရတာပို့ပြီးတော့စင်ပြေတယ်နော်စင်ပြေထည့်လိုက်ပြီပေါ့နော်ထည့်လိုက်ပြီဆိုတော့ဒီရှေ့3ကဟာကိုလည်းကျွန်တော်တို့ကပြင်လိုက်ပြီပေါ့နော်ရှေ့4sorry sheet 2ကဟာအကုန်လုံးကိုကျွန်တော်တို့ကဒီဘက်ကိုပို့လိုက်ပြီးပြီးရင် sheet 3ထည့်ကိုဝင်မယ် sheet 3မှာလည်းဒီကောင်လေးကို selection မှတ်တယ် selection မှတ်ပြီးတော့ကင်မရာပုံလေးကိုကင်မရာ2လေးကိုယူလိုက်တယ်ပေါ့နော်ကင်မရာ2လေးနဲ့ယူလိုက်တယ်ပြီးရင် sheet 4ကိုလာပြီးတော့ဒီနားလေးမှာရှားမယ်ပေါ့နော်ကဲဒါဆိုရင်တော့သူကဒီထင်းမှာဆိုရင်တော့သူကဒီရှစ်3မှာပါတဲ့ဟာနဲ့ဒီမှာရှစ်2မှာပါတဲ့ဟာနဲ့တူနေတယ်နော်တူတဲ့အခါကျတော့ကျွန်တော်တို့ကဒီထက်ကတစ်ခွက်ကိုဖြောက်ပလိုက်မယ်ပေါ့နော်ဒီခွက်တစ်ခွက်ကိုဖြောက်ပလိုက်မှာဆိုရင်ဒီဘက်ပေါ်က delete နှိပ်လိုက်ရင်ရပြီကြည့်တော့ဆိုရင်ပြီးရင်တော့ကျွန်တော်ဒီကောင်လေးတွေကိုနေရာရွှေ့ထားလို့ရပြီပေါ့နော်ဒီလိုမျိုးနေရာလေးတွေရွှေ့ထားပေးမယ်အဲ့ခါကျတော့ကျွန်တော်တို့ကဒီရှစ်3ကိုမလိုချင်ဘူးဆိုရင်ဒီနေရာမှာ regulate ထား delete နဲ့ဖြတ်ပလိုက်လို့ရပါတယ် delete ပေါ့နော်ဒါဆိုရင် sheet 1 sheet 2 sheet 3ဒီကောင်လေးကို sheet 3ဆိုပြီးတော့နာမည်ပြောင်းချင်ရင် regulate ထား rename လုပ်လို့ရတယ်ပြီးရင်တော့ rename လုပ်မယ်ပြီးရင် n ကိုနေလိုက် n key ကိုနေလိုက် keyboard ပေါ်ပြီးရင် sheet 3ဆိုပြီးတော့ရိုက်ထည့်လိုက်မယ် enter ခေါက်လိုက်မယ်နော်ပြီးပြီဆိုတော့ကျွန်တော်တို့ဒီကောင်လေးကဒါဆိုရင်ဒီကောင်လေးတွေက screenshot အနေနဲ့ဒီ sheet 3မှာလာထားတယ်နော် sheet 1နဲ့ sheet 2ကရောကျွန်တော်တို့က sheet 3မှာ screenshot အနေနဲ့လာထားခြင်းဖြစ်ပါတယ်အဲ့ကကြတော့ကျွန်တော်က sheet 1မှာကြတော့ဒီ sheet 1ကကိုပြင်ကျင်တာပေါ့နော်ပြင်ကျင်တဲ့အခါကြတော့ဒီနားလေးမှာ50ပြီးရင်ဒီမှာကွက်လက်2ခုရှိနေနော်ဒီ screenshot မှာလည်း50ပြီးရင်ကွက်လက်2ခုရှိနေဒီမှာလာပြီးတော့ကျွန်တော်တို့ကဒီကောင်တော့ပြောမယ်ဆိုရင်ပြင်လို့မရဘူးသူက screenshot ဖြစ်တယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်ဒီဘက်မှာပြင်လိုက်တာနဲ့ဒီ screenshot မှာလည်းလိုက်ပြီးတော့ပြောင်းတာကိုတွေ့ရမှာဖြစ်ပါတယ်ဒါမဲ့ screenshot မဟုတ်ဘဲနဲ့သူကကင်မရာ2နဲ့ရိုက်ထားတဲ့ screenshot ဖြစ်တာပေါ့နော်အဲ့ခါကျတော့ကျွန်တော်ကဒီရှီဝဲမှာပြင်နေတာပေါ့နော်ဒီ50ရဲ့အောက်မှာဒီကောင်လေးကို100ထားရှင်တယ်100ထားရှင်တဲ့အခါကျတော့ကျွန်တော်ဟာဒီမှာ100လို့ရိုက်ထည့်လိုက်တယ်ပြီးရင်ဒါဆိုရင်ဒီ screenshot မှာလေးလာပေါ်တယ်ပုံမှန် screenshot ဆိုရင်တော့သူကဒါခြေပတ်အနေနဲ့ရှာပေးတာဖြစ်တယ်ပေါ့နော်ဒါမဲ့ဒီကောင်က
အဲ့စဲမှာကြတော့အရင်မိုက်တယ်သူမှbidding function အနေနဲ့ပါလာတဲ့ဟာပေါ့နော်ဒီ camera tool လေးကအရင်ကတော့သုံးဝင်တယ်ကျွန်တော်မူရင်းမှာပြင်တဲ့အတိုင်းကိုဒီ screen shot ကလည်းလိုက်ပြီးတော့ပြောင်းသွားမှာဖြစ်ပါတယ်ကဲနောက်ထပ်တစ်ခုကျွန်တော်ပို့ပြီးတော့မြင်တာအောင်ပြချင်တာဒီအနက်ရောင်ကွယ်လေးကိုသွားအောင်ပေါ့နော်အနက်ရောင်ကွယ်ကကြတော့ချီတူမှာပါတဲ့ဟာလေးပေါ့နော်ဒီမှာ30ရဲ့အောက်မှာဆိုရင်ဒီမှာဒီဘက်မှာဆိုရင်ဒီကောင်လေးတွေကလည်း screen shot ဖြစ်တယ်နော်ဒီကောင်လေးတွေနော်အဲ့ဒါကြောင့်ကျွန်တော်မြင်တောင်ပြဖို့အတွက်ဒီဘက်မှာဆိုရင်ဘာရှိလဲဒီအောက်မှာပေါ့နော်ဒီဇာတ်ကွက်လေးမှာဆိုရင်ဘာရှိနေမလဲဆိုတော့50တရားပြီးရင်0လာတယ်ပေါ့နော်ဒီ3000မှာ0ဖြစ်ရင်လည်းအဲ့ဒါကိုကျွန်တော်ကပြင်ရင်တယ်ပေါ့နော်ပြင်ရင်ဆိုတော့ဒီနေရာမှာ50တရား0ဒီ3000မှာကျွန်တော်ကဒီဘက်မှာ3000ပြန်ထိရှင်လို့ဆိုရင်ဒါနမူနာအနေနဲ့ဖြစ်ပြတာနော်3000ဖြစ်ရှင်လို့ဆိုရင်ကဲဒါဆိုရင်ဒီဘက်မှာသူ့မူရင်းမှာပြောင်းလိုက်တဲ့အတွက်ကျွန်တော်ကင်မရာ2နဲ့ screen shot ရိုက်ထားတဲ့နေရာမှာလည်းပြောင်းသွားတာကိုတွေ့နေရမှာဖြစ်ပါတယ်ဒါဆိုရင်ပြောင်းသွားပြီပေါ့နော်ကဲဒါဆိုရင်တော့ဒီ2လေးကအရင်ကအတုံးဝင်မယ်လို့ယူဆပါတယ်စမ်းသုံးကြည့်ပါတခြားပုံစံမျိုးလေးတွေကိုလည်းအများကြီးဒီကင်မရာ2လေးနဲ့ပြင်လို့ရတဲ့ဟာလေးရှိပါတယ်အဲ့ဒီကင်မရာ2လေးနဲ့အသေးစိတ်အသုံးပြုနည်းလေးတွေကိုလည်းနောက်ထပ်ကျွန်တော်လေးလာထားသမျှလေးတွေလေးလာထားသမျှဟာလေးတွေကိုကျောင်းသူကျောင်းသားတွေကိုတင်ပေးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့ YouTube channel ကိုsubscribe မလုပ်ရသေးရင် subscribe လုပ်ပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကင်မရာ2ကလည်းအများကြီးအထောက်အကူပြုလိမ့်မယ်လို့မျှော်လင့်ပါတယ်